ိုလင်းတဲ့သူငယ်ချင်းနှစ်ယောက်ပေါင်းဖွင့်ကြတာပေါ့ဆော့ကာဟောက်စာသူဝနာမြခင်တို့ပွင့်နေမှာပဲပေါ့နော်ဆိုတော့စသောက်ဆိုင်ပေါ့အကုန်မတော်ည7နာရီလောက်အထိဖွင့်မယ်ဟိုမိသားစုတွေတငယ်ချင်းတွေအားလုံးပေါ့ safe ဖြစ်ပြီးတော့အဲ့ရစီအနေရလည်းရှိရယ်ပြီးတော့စားတော့ဆိုလို့ရှိရင်လည်းအကုန်လုံးအမဲစုံပေါ့နော်ဝသားတို့ထိုးလဲပါမယ်မွေးငါလဲပါမယ်အကုန်ပေါ့အနန်းကြီးတို့အဲ့အဲ့ဒါတော့ရှမ်းအစားစားတွေရောတရုတ်အစားစားတွေယူရီးယားအစားစားတွေရောအာ beverage အနေနဲ့ကတော့မမဟို drinks ကတော့ coffee တို့ coffee လပေးရေးအေးပေါ့နော်ဟိုအရက်ပြီးကတော့မမတို့မရအောင်ပေါ့အဲ့အဲ့လိုဆိုင်လေးပေါ့အားလုံးအတွက်ရည်ရွယ်ပြီးတော့မိသားစုလည်းစားလို့ရတယ်တငယ်ချင်းတွေလည်းပျော်ပျော်ပါပါလာစားလို့ရတဲ့ဆိုင်မျိုးလေးပေါ့ပြီးတော့နာမည်လေးကလည်း Soccer House လေးဘလုံးကွင်းထဲမှာလည်းဖြစ်တယ်မတော်ကလည်းဆိုင်ုံလာတဲ့အခါမှာဘလုံးကွင်းထဲကိုရောက်သွားသလိုခန်းစားရအောင်ဆိုင်ရဲ့ decoration လေးရာအစအဲ့လိုလုပ်ထားတယ်ပေါ့ပြီးရင်အဲဘလုံးဝါသနာအိုးလေးဝယ်လို့ရတယ်ဘလုံးကဖက်နဲ့တည်းလည်းမတော်တင်ထားတယ်ပေါ့နော်အမြတ်ဆုံးအတွက်အဓိကမဟုတ်ပဲနဲ့မတော်ဘလုံးကဖက်နဲ့ကြတော့လေဟိုဆိုင်လေးနဲ့လည်း match ဖြစ်အောင်အားလုံးလည်းဟိုလူငယ်တွေလာကန်ကြတဲ့အခါမှာလည်းဘလုံးကွင်းထဲလာကန်ကြတဲ့အခါမှာလည်းဘလုံးကဖက်နဲ့တည်းပါလေလိုလို့ရှိရင်လည်းအလွယ်တကူဝယ်လို့ရအောင်ပေါ့မတော်အဲ့လိုရည်ရွယ်ချက်လေးနဲ့တင်ထားပေါ့ကိုကတောင်းပြရမယ်လေခင်းနေတင်နေအနှစ်ယောက်ကိုကအနုပညာလို့ကိုသူကဗာလဲဖန်တီးသူလှုပ်ချင်တဲ့အပိုင်းအများတာပေါ့နော်အနုပညာလို့ကိုသူသူဖန်တီးခြင်းနဲ့သူပြပြွှေွှေွှေနေခြင်းနဲ့အာပြီးတော့အနုပညာရှင်အသစ်ကလေးတွေလည်းသူသူလှုပ်ပေးချင်တာတွေအများပေးချင်တာတွေအများနေပေါ့နော်အဲ့တော့ကလေးတွေအတွက်ကြတော့စီးပွားရေးလေးအနေနဲ့တစ်ခုခုလေးသူအာစိတ်ချလက်ချလေးလှုပ်ပေးထားခြင်းနဲ့ထင်ပါတယ်အားကြောင့်မို့ကိုကဒီဆိုင်လေးဖွင့်မယ်ဆိုပြီးဖွင့်တာပါ